ရှူကြီးကပြအမှတ်ဆက်နဲ့ငါတို့ကတော်လန့်နေရုံမဟုတ်ဘူးလေရှင်တန်နေတာမကြောက်တရားနဲ့ရှင်တန်နေကြတာချစ်ချင်းမြတ်တာတီးတန်နဲ့ရှင်တန်နေကြတာလူစင်စစ်အဖြစ်နဲ့ဒံရတော်တဲ့အဆုံးမရှိရှင်တန်နေကြတာမသိမရှင်မဟုတ်ဘူးတိတိကျကျကိုရှင်တန်နေကြတာငါတို့သေဝါရင်တော့ငါတို့ကဆက်ရှင်တန်ကြအောင်ဘဝမှာတေချာမရှင်တန်ဘူးသူတွေကတော့ငါတို့ကိုမျက်နှာတွဲထားကြပါမယ်မြို့အသေးတဲကမျက်နှာအတုတွေနဲ့အသက်မပါလာတဲ့မလက်ဖြံတွေနဲ့စောက်ရဲမပါတော့အတိတ်တွေနဲ့မပြီးဆုံးသောငတ်မမှုတွေနဲ့နောက်ဆုံးကန်းစာရန်ထိုးချိန်ချောက်ရင်တော့ငါတို့ကရှိချင်မှရှိကြတော့လူမသိသူမသိရှင်တန်ပြီးတိတ်တိတ်လေးထွက်သွားကြင်တာကငါတို့ရဲ့စူပါပါဝါလေယူကြီးကပြအမှတ်ဆက်လေးစာမလာတည်င်းမကြအတန်တွေမကြရတော့တဲ့အခါအရုပ်တွေမမြင်ရတော့တဲ့အခါဘာတမ်းမှမမီတဲ့အခန်းထဲမျက်လုံးသေးချမိတ်ပြီးငါတို့ရှိနိုင်မယ့်နေရာကိုမြင်အောင်ကြည့်ပါပို့တာတဲ့မြစ်တာတွေရောက်သွားပုံကတိတ်လှတယ်တငယ်ချင်း